မင်္ဂလာပါ Brighter Mathematics ကနေကြိုဆိုပါရစေ။ဒီနေ့ Greater Mathematics ရဲ့ Chapter 4 Beta Algebra သင်ခန်းစာရဲ့အပိုင်းလေးကိုဆွေးနွေးမှာဖြစ်ပါတယ်။အပိုင်းလေးမှာကဘာအကြောင်းအရာလေးတွေဆွေးနွေးမလဲဆိုရင် equal betas တူညီတဲ့ beta တွေအကြောင်းရယ် parallel betas ပြိုင်နေတဲ့ beta တွေအကြောင်းရယ်နောက်ပြီးတော့သူတို့နဲ့ပတ်သက်တဲ့ဥစ္စာလေးတွေကိုတွေ့သွားမှာဖြစ်ပါတယ်။ကဲဟုတ်ပြီအဲ့တော့ကြည့်ရအောင် equal betas equal betas ဆိုတာကဘယ်လို beta မျိုးတွေလဲဆိုရင် two betas are equal beta နှစ်ခုဟာတူညီပါတယ်တဲ့ဘယ်ခါမှလဲဆိုရင် if they have the same magnitude and the same direction သူတို့မှာ magnitude လဲတူတယ် direction လဲတူတယ်ဆိုရင်အဲ့ beta နှစ်ခုကိုတူညီတဲ့ beta တွေလို့ပြောလို့ရတယ်တဲ့ magnitude လဲတူရမယ်direction လဲတူရမယ်အဲ့ဒါဆိုရင်အဲ့ beta နှစ်ခုတူတယ်အခုဒီမှာဆိုရင်ဒီ beta နှစ်ခုကအလျားကလည်းအတူတူပဲ direction ကလည်းတူတယ်ပေါ့နော် direction ကလည်း parallel ဖြစ်တယ်တူနေတယ်အဲ့ဒါဆိုရင် beta A နဲ့ဒီ beta B ကိုတူတယ်လို့တူညီပါတယ် equal beta လို့ပြောလို့ရပါတယ်တဲ့ဟုတ်ပြီအခုဒီမှာ example လေးနဲ့ beta A ရဲ့ components တွေက h1 h2 h3 beta B ရဲ့ components တွေက y1 y2 y3 ဖြစ်ခဲ့မယ်ဆိုရင်တဲ့ခု beta A နဲ့ beta B နဲ့အဲ့လိုတူတယ်လို့တူသွားပြီပေါ့နော်ဒီလို magnitude လည်းတူတယ် direction လည်းတူတယ်သူတို့နှစ်ခုကိုဒီလိုညီတယ်လို့ရေးလို့ရခဲ့ရင်သူတို့ရဲ့သက်ဆိုင်ရာ component တွေကလည်းညီပါတယ်တဲ့ component သက်ဆိုင်ရာ component h1 နဲ့ y1 နဲ့ညီမယ် h2 နဲ့ y2 နဲ့ညီမယ် h3 နဲ့ y3 နဲ့ညီမယ်ဟုတ်ပြီအဲ့လိုသက်ဆိုင်ရာ component တွေညီခဲ့ရင်လည်းအဲ့ဒီ beta နှစ်ခုကဘာဖြစ်လဲညီပါတယ်တဲ့ဒါစာအရာတွေလို့ပြောတယ်ပုံနဲ့ကြတော့ဘာဖြစ်ရမလဲ magnitude အလျားတူရမယ် direction တူရမယ်အဲ့ဒါဆိုရင်ဒီ beta နှစ်ခုက equal betas တွေဖြစ်တယ်ဟုတ်ပြီအဲ့ဒါဆို beta နှစ်ခုတူတယ်ဆိုတာဘယ်လိုခါမျိုးမှတူမှာလဲ magnitude တွေတူရင် magnitude နဲ့ direction နှစ်မျိုးစလုံးတူရင်ဒီ beta နှစ်ခုတူမယ်နောက်တစ်ခုသူတို့ရဲ့သက်ဆိုင်ရာ component တွေညီရင်လည်းအဲ့ဒီ beta နှစ်ခုဘာဖြစ်လဲတူညီတယ်အပြန်အလှန်အားဖြင့် beta နှစ်ခုတူညီတယ်လို့ပြောလိုက်ရင်လည်းသက်ဆိုင်ရာ component တွေကညီကြမယ်ဖြစ်တယ်ဟုတ်ပြီအဲ့ဒါဆို equal beta အကြောင်းလေးကိုနားလည်ပြီးထင်ပါတယ်နောက်တစ်ခုသွားရအောင်နော်နောက်တစ်ခုကတော့ parallel beta လေးတွေအကြောင်းကိုပြောကြမယ် parallel beta ဆိုတာကဘယ်လို beta လဲ two betas beta A and beta B are parallel တဲ့ beta နှစ်ခုဟာ parallel ဖြစ်ပါတယ်တဲ့ parallel ဖြစ်ကြတယ်ဘယ်လိုအခါမျိုးမှာလဲဆိုရင် beta တစ်ခုကအခြား beta တစ်ခုရဲ့ k စားနဲ့ညီရင်ပေါ့နော် scalar product ပေါ့ဒီမှာ k တစ်ခု scalar တစ်ခုနဲ့မြှောက်လိုက်လို့ beta တစ်ခုကို scalar တန်ဖိုးလေးတစ်ခုနဲ့မြှောက်လိုက်လို့အခြား beta နဲ့ညီတယ်ဆိုရင်အဲ့ဒီ beta နှစ်ခုကဘာဖြစ်လဲဆိုရင်ပြိုင်တယ်တဲ့ parallel ဖြစ်တယ် parallel ဖြစ်တယ်ဆိုတာဆိုအလျားတူဖို့မလိုဘူးအလျားမတူလဲအလျားတစ်ခုကတိုးပြီးတစ်ခုကရှည်နေရင်လည်းပြိုင်လို့ရတယ်နော်ဟုတ်ပြီအဲ့ဒါဆိုတို့ပုံလေးတွေနဲ့ကြည့်အောင် example လေးအခုဒီမှာတို့က beta A ဆိုတာလေးဒီမှာရှိတယ်ပေါ့နော်ဟုတ်ပြီအခုတို့က beta B ရဲ့ beta C ရဲ့ကိုသူ့ရဲ့တဝက်မှန်းပြီးဆွဲလိုက်တာပေါ့နော်ဒါတဝက်လို့မှန်းပြီးဆွဲလိုက်တာဖြစ်တယ်ဟုတ်ပြီ beta A နဲ့ beta B ကကြတော့ beta B ဒီ beta A ရဲ့တဝက်အဲ့ဒါဆို beta A ဒီ beta B ရဲ့ပါလဲနှစ်ဆပေါ့ k စားဆိုတော့ k တန်ဖိုး2ဖြစ်မှာပေါ့နော်ဟုတ်ပြီအဲ့ဆိုရင် beta A လေးက beta B လေးရဲ့နှစ်ဆရှိတယ် direction တူတဲ့အတွက်ကြောင့်လက္ခဏာကလည်းနှစ်ဖက်စလုံး positive တူတယ်ပေါ့နော်ဟုတ်ပြီ beta C လေးကြတော့သူက A ရဲ့တဝက်တော့မှန်တယ်ဒါပေမဲ့ direction ကဘာဖြစ်နေလဲ opposite ဖြစ်နေတယ် direction opposite ဖြစ်ရင်လည်းသူတို့ဘာဖြစ်လဲပြိုင်လို့ရတယ်နော်ပြိုင်တယ်ဆိုတာ direction တူပြီးတော့ပြိုင်တာရှိသလို direction opposite ဖြစ်ပြီးတော့ပြိုင်တာလည်းရှိတယ်အဲ့တော့ပြိုင်တယ်ဆိုရင် direction က same ဖြစ်ရင်လည်းဖြစ်မယ် opposite ဖြစ်ရင်လည်းဖြစ်မယ် different direction เนาะဖြစ်လို့မရဘူးပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ဒီမှာ C beta နဲ့ A နဲ့ကိုနှိုင်းယှဉ်မယ်ဆိုရင် beta A လေးဒီ beta C လေးရဲ့ magnitude ကတော့ဘယ်လောက်ရှိလဲနှစ်ဆရှိတယ်ဒါပေမဲ့အဲ့ဒီ beta A နဲ့ beta C ကဘာဖြစ်လဲ opposite direction ဖြစ်နေတယ်အဲဒါကြောင့်မို့လို့ခဏ difference ဖြစ်နေတစ်ဖက်ကအပေါင်းတစ်ဖက်ကအနှုတ်ဖြစ်နေတာဖြစ်တယ်ကဲဟုတ်ပြီအဲ့ဒါဆိုရင်နောက် beta A ထက်ကြီးတဲ့နှစ်ဆရှိတဲ့လူ beta တွေကိုဆွဲလိုက်မယ်ဟုတ်ပြီဒီ beta D တို့ beta E တို့ဒီ beta A ရဲ့အလျားနှစ်ဆရှိတယ်ဆိုပြီးတော့နှစ်ဆကိုမှန်းပြီးဆွဲလိုက်တာပေါ့နော်အတိအကျတိုင်းထားတာတော့မဟုတ်ပါဘူးဟုတ်ပြီအဲ့ဒါဆိုရင် beta A နဲ့ beta D တို့ဘယ်လိုရေးမလဲ beta A လေးဒီ beta D ရဲ့ဘယ်လောက်ရှိလဲတဝက်ပေါ့ 1/2 ဆရှိတယ်လို့တို့ကရေးရမှာ 1/2 ဆရှိတယ်ဟုတ်ပြီ beta A ဒီ beta D ရဲ့ 1/2 ဆတဝက်ရှိတယ်
direction ရောဘာဖြစ်လဲဆိုရင်သူတို့ကတူတယ်တူရင်လက္ခဏာချင်းလည်းဘာဖြစ်လဲတူတယ်နှစ်ဖက်စလုံးအပေါင်းနေဖြစ်မယ်ဟုတ်ပြီဗတာ E ကြတော့ဗတာ A ရဲ့နှစ်ဆဆွဲထားတာတော့မှန်တယ်ဗတာ A ကဗတာ E ရဲ့တဝက်ဖြစ်တာတော့မှန်တယ်ဒါပေမဲ့သူတို့နှစ်ခုကဗတာ A နဲ့ဗတာ E က direction ချင်းကဘာဖြစ်နေကြလဲဆိုရင် opposite ဖြစ်နေကြတယ်အဲဒါကြောင့်မလို့လက္ခဏာချင်းကဘာဖြစ်လဲတစ်ဖက်က positive တစ်ဖက်က negative ဖြစ်မယ်အဲ့တော့လက္ခဏာမတူတာဒီဘာကိုပြောတာလဲဆိုရင်အဲ့ဒီ vector နှစ်ခုဟာ direction opposite ဖြစ်တာကိုဆိုလိုတာဖြစ်တယ်ရှေ့က scalar တန်ဖိုးလေးတွေကဘာကိုပြောတာလဲဆိုရင် vector တစ်ခုကအဲ့ဒီ vector ရဲ့ဘယ်နှဆရှိလဲဆိုတာကိုပြောတာဖြစ်တယ်ဟုတ်ပြီအဲ့လိုမျိုးဘယ်နှဆရှိတယ်ဆိုရင်အဲ့ဘယ်နှဆဆိုတဲ့တန်ဖိုးလေးဒီအပေါင်းဖြစ်စေအနှုတ်ဖြစ်စေပေါင်းပဲဖြစ်စေအနှုတ်ပဲဖြစ်စေအဲ့လို vector တစ်ခုကိုအဲ့လို scalar တစ်ခုနဲ့မြှောက်ထားပြီးတော့ဒီဘက်က vector တစ်ခုနဲ့ညီးတယ်ဆိုရင်အဲ့ vector နှစ်ခုသေချာပေါက်ကတော့ဘာဖြစ်လဲ parallel ဖြစ်တယ်အခုဒီမှာဆိုရင် A နဲ့ B နဲ့လည်း parallel ဖြစ်မယ် A က C နဲ့လည်း parallel ဖြစ်တယ် A က D နဲ့လည်း parallel ဖြစ်တယ် A ဒီ vector A ဒီ vector E နဲ့လည်း parallel ဖြစ်တယ်ရှေ့ကမြှောက်ထားတဲ့အစသည်ကိန်းပြည့်ဖြစ်ဖြစ်အပိုင်းကိန်းပဲဖြစ်ဖြစ်အပေါင်းကိန်းပဲဖြစ်ဖြစ်အနှုတ်ကိန်းပဲဖြစ်ဖြစ်ဒီ scalar k တန်မူလေးကအပေါင်းလည်းဖြစ်လို့ရတယ်အနှုတ်လည်းဖြစ်လို့ရတယ်ကိန်းပြည့်လည်းဖြစ်လို့ရတယ်အပိုင်းကိန်းလည်းဖြစ်လို့ရတယ်ဒါလေးကိုသဘောပေါက်ထားပါအဲ့လိုမျိုး scalar တစ်ခုနဲ့ vector တစ်ခုကိုမြှောက်လိုက်လို့တခြား vector တစ်ခုနဲ့ညီတဲ့ပုံမြင်ရင်ဒီ vector နှစ်ခုဘာဖြစ်လဲ parallel ဖြစ်တယ်လို့တို့ကသိရပြောနိုင်ရမယ်ပေါ့နော်ကဲဟုတ်ပြီအဲ့ဒါဆို parallel vector လေးကိုသဘောပေါက်ပြီလို့ထင်ပါတယ်ဒီနေ့ပြောမှာတော့ဒီ equal vector နဲ့ parallel vector နှစ်မျိုးကိုပဲပြောမှာဖြစ်ပါတယ်ကဲဟုတ်ပြီအဲ့ဒါဆိုတို့ကဥစ္စာလေးတွေတွေ့ကြရအောင်ဒီ parallel vector ရဲ့သဘောတရားလေးတွေပါဝင်တဲ့ပုံစံလေးတွေတို့တွေ့ကြမယ်ဗက်တာနှစ်ခုတူညီရင်သက်ဆိုင်ရာ component တွေညီတယ်ဆိုတာပုံစံတွေ့ရင်တို့သုံးရမှာဖြစ်တယ်ကဲဟုတ်ပြီအဲ့ဒါဆို example ပုံစံလေးတစ်ပုဒ်အရင်တွေ့မယ် example 4ကသူက find u and v u နဲ့ v ကိုရှာပါတဲ့ u နဲ့ v ကိုရှာရမယ် given that ပေးထားတာကဗက်တာ a ဗက်တာ b ဗက်တာ a နဲ့ဗက်တာ b ကဘာဖြစ်တယ်လို့ပေးထားလဲ is parallel ဖြစ်ပါတယ်လို့ပေးထားတယ်ကဲဟုတ်ပြီအဲ့ဒါက parallel ရဲ့သဘောတရားအရာဒီ vector နှစ်ခု parallel ဖြစ်တယ်ဆိုရင် vector တစ်ခုကို scalar နဲ့မြှောက်တာဒီကျန်တဲ့ vector နဲ့ညီမယ် a ကို scalar နဲ့မြှောက်တာဒီ b နဲ့ညီတယ်လို့ b ကို scalar တစ်ခုနဲ့မြှောက်တာလေ a နဲ့ညီလို့ရတယ်နှစ်မျိုးစလုံးရေးလို့ရပါတယ်ကဲဟုတ်ပြီအဲ့ဒါဆိုအဲ့ equation လေးကနေတို့ကသူရှာခိုင်းတယ်အဲ့ဒီ equation လေးကနေပြီးတော့တို့ကညီမျှခြင်းဘယ်နှခုရမှာလဲ equation 3ကြောင်းရမှာပေါ့ vector equation ကနေသက်ဆိုင်ရာ product သက်ဆိုင်ရာ components တွေကိုညီလိုက်ရင် equation 3ကြောင်းထွက်လာမှာအဲ့ရနေမှာဒီမတိကိန်းလေးတွေကိုတို့ကရှာရမှာဖြစ်တယ်။ဟုတ်ပြီအဲ့တော့ vector equation လေးရေးလိုက်မယ်။ဟုတ်ပြီ vector A နဲ့ vector B က parallel ဖြစ်တယ်ဒါဘုတ်စာပေးထားတယ်။စဉ်ဆိုတော့ဖြစ်သောကြောင့် parallel ဖြစ်သောကြောင့်ဘာဖြစ်လဲဒီလို equation လေးတို့ဘာဖြစ်လဲရေးလိုက်တယ်ပေါ့အဲ့မှာပါတဲ့ k ကဘာလဲ scalar တန်ဖိုးလေးတစ်ခုဖြစ်တယ် a နဲ့ b က vector တွေဖြစ်တယ်ကဲဟုတ်ပြီဒီ equation လေးက k ဆိုတာကတို့ထည့်လိုက်ရတာပေါ့နော်ဒီ parallel theory သဘောရဒီ k ဆိုတာလေးကကိန်းပြည့်လည်းဖြစ်နိုင်တယ်အပိုင်းကိန်းလည်းဖြစ်နိုင်တယ်အပေါင်းကိန်းလည်းဖြစ်နိုင်တယ်လို့အနှုတ်ကိန်းလည်းဖြစ်နိုင်ပါတယ်ကဲဟုတ်ပြီအဲ့တော့တို့ကရှားလေးကိုရှင်းမယ်ဆိုတော့ဒီ a vector နေရာမှာ a မပေးထားတဲ့ column vector လေးကိုထည့်မယ်ဒီဗက်တာနေရာမှာလည်းသူပုံစံပေးထားတဲ့ column vector လေးကိုအစားသွင်းလိုက်မယ်ဟုတ်ပြီအစားသွင်းလိုက်မယ်အဲ့ကြတော့တို့ကမတိကိန်းကပုံစံပါတာ u နဲ့ v တို့ကထည့်ထားကိန်းနဲ့ဆို3မျိုးဖြစ်သွားပြီပေါ့နော်အဲ့3ခုတို့က equation လေး3ချောင်းတိဆောက်ပြီးတော့ရှာရမှာဖြစ်တယ်ဟုတ်ပြီ equation ကဗက်တာနှစ်ခုတစ်ဖက်မှာဗက်တာတစ်ခု left side နဲ့ right side မှာဗက်တာတစ်ခုစီဆိုရင်တို့နှစ်ခုဘာဖြစ်သွားပြီလဲညီသွားပြီအခုကဒီဘက်ကဗက်တာမှာဘာရှိနေလဲအပြင်ဘက်မှာ scalar လေးရှိနေအဲ့ဒါကိုဝင်မြောက်ပေးရမယ်ဒီ components တွေနဲ့မြောက်ပြီးပြီဆိုတော့မှဒီဘက်မှာဗက်တာတစ်ခုဒီဘက်မှာဗက်တာတစ်ခုအဲ့အခြေအနေရောက်သွားတော့မှသက်ဆိုင်ရာ components တွေကိုတို့ကညီလိုက်မယ်ကဲဟုတ်ပြီအဲ့ဒါဆိုတို့ပထမအဆင့်က k လေးနဲ့သက်ဆိုင်ရာ components တွေအားလုံးဝင်မြောက်မယ်ပြီးတော့ဗက်တာနှစ်ခုညီရင်သက်ဆိုင်ရာ component တွေညီတယ်ဆိုတော့ equal vector ရဲ့သဘောတရားအရာညီလိုက်မယ် equation 3ခုရမယ် -1kv နဲ့ညီမယ် -1 2k နဲ့ညီမယ် u က -2k နဲ့ညီမှာဖြစ်တယ်ကဲဟုတ်ပြီအဲ့မှာသူပုံစံလိုချင်တာ v ရဲ့ u ရဲ့ v နဲ့ u မှာဘာတွေပါနေလဲ k တွေပါနေတယ်ဒီ equation တွေမှာမသိခဲ့တဲ့နှလုံးဒီမှာလည်းနှလုံးတော့ဒီ equation မှာလည်းမသိခဲ့တဲ့နှလုံးဒီမှာကဘာလဲ k တစ်မျိုးတည်းအဲ့တော့ဒီကနေတို့ကဘာကိုရှာလိုက်မလဲ k ကိုရှာမယ်ပြီးတော့ဒီမှာထည့်မယ်ဒီမှာထည့်မယ်ဆိုရင်ဥစ္စာလိုအပ်နေတဲ့ u တို့ v တို့ကိုရမှာဖြစ်ပါတယ်ကဲဟုတ်ပြီ k တန်ဖိုးလေးကဘယ်လောက်ရမလဲ2နဲ့စားလိုက်ပေါ့နှစ်ဖက်လုံးနော်နှစ်ဖက်လုံး2နဲ့စားလိုက်တော့ k တန်ဖိုးက -1/2 ထွက်သွားပြီကဲအဲ့ကြတော့မှဒီမှာထည့်မယ်ဒီမှာထည့်မယ်ပေါ့နော်ဟ
ဟုတ်ပြီအဲ့တော့ B မှာဒီမှာ1 minus negative 1 minus 2ထည့်လိုက်တော့ negative ဆိုတော့ကျေသွားမှာပေါ့နော်1 minus 2ပြောက်သွားအောင်သူက2နဲ့မြောက်လိုက်ရင်တစ်ဖက်စလုံးကို2နဲ့မြောက်လိုက်တော့ဒီဘက်က2ဒီဘက်က V လို့ဆိုပြီးကြံမယ်ဒီမှာလည်းဒီလိုပဲ negative 1 minus 2လေးထည့်လိုက်တော့ negative မြောက်တော့ positive ဖြစ်သွားမယ်1 minus 2နဲ့2နဲ့မြောက်တော့1ရမယ်ကဲပြီအဲ့ဒါပု္ပ္ပစာလိုချင်တဲ့ U ရဲ့ V ရဲ့အဖြေရသွားပြီဖြစ်ပါတယ်ကဲဟုတ်ပြီဒါပါပဲပု္ပ္ပစာ parallel ဖြစ်တယ်ဆိုတဲ့သဘောတရားအရာဒီ equation လေးကိုတို့ကရေးနိုင်ရမယ်ဒီအချက်ကိုသိရမယ်ပေါ့နော်အဲ့မှာ for k ဆိုတာဘာလေးလဲဆိုတာရေးပြရ k ဆိုတာ scalar လေးပါဟုတ်ပြီပြီးရင်သက်ဆိုင်ရာလေးတွေစားသွင်းမယ်မြောက်ဆရာရှိတာမြောက်ပြီးတစ်ဖက်မှာ column vector တစ်ခုစီဖြစ်သွားပြီဆိုတော့မှ equation လေးတွေညီလိုက်မယ်သက်ဆိုင်ရာ component တွေဒါ equal vector ရဲ့ definition အရ vector နှစ်ခုညီရင်သက်ဆိုင်ရာ component တွေညီတယ်ဆိုပြီးတော့ဒါရေးလိုက်တာဖြစ်တယ်ဒါကတော့ parallel ဖြစ်တဲ့သဘောတရားကိုယူပြီးတော့ဒီ equation လေးကိုတည်ဆောက်လိုက်တာဖြစ်တယ်ကဲဟုတ်ပြီအဲ့ဆိုရင်နောက်တစ်ပုဒ်သွားမယ်နော်နောက်တစ်ပုဒ်က example 5 ကသူက ABCD က parallelogram တစ်ခုဖြစ်တယ်တဲ့ ABCD ဟာ parallelogram တစ်ခုဖြစ်ပါတယ်ပေးချက်ပေါ့နော်ဟုတ်ပြီအဲ့ဆို A ရဲ့ B ရဲ့ D ရဲ့ဆိုတဲ့အထောင်စွန်းမှတ် parallelogram ရဲ့အထောင်စွန်းမှတ်၄ခုရှိတဲ့အထက်က3ခုကိုပေးထားတယ်ကျန်တဲ့တစ်ခုကို find the coordinate of C ကိုသူကမပေးထားဘူးဘာလို့ခိုင်းလဲ C ရဲ့ coordinate ကိုじゃတို့ကရှာပေးရမယ်ကဲဟုတ်ပြီအဲ့ဒါဆို C ရဲ့ coordinate ကိုတို့က x y z လို့ထားလိုက်မယ်ထားလိုက်တော့အခုဒီမှာဆိုရင် A B C တို့ရဲ့ coordinate တွေသိရင် A ရဲ့ position vector B ရဲ့ position vector D ရဲ့ position vector တွေတို့ရေးနိုင်မယ်ပေါ့နော်အဲ့လိုပဲ C ရဲ့ position vector လေးကိုလည်းတို့ x y z နဲ့ရေးမှာပေါ့coordinate point တင် position vector လေးတွေရေးနိုင်တယ်ကဲဟုတ်ပြီ position vector လေးတွေခြာရေးလိုက်မယ် OA က column vector negative 1 1 B က 2 0 negative 2 C က x y z D က 3 1 4ဟုတ်ပြီဒါလေးတွေကပုံစံပေးချက်ကလေးတွေကိုရေးလိုက်တာဖြစ်တယ်အဲ့တော့ coordinate point သိရင်တို့ position vector လေးတွေရေးလို့ရတယ်ပေါ့နော်အဲ့ဒါလေးကိုလည်းအများတန်းခြာရေးပါ coordinate ပေးထားရင် position vector တိုက်ရိုက်ပေးထားရင်တော့ကူးရုံပဲပေါ့နော်ဟုတ်ပြီအဲ့ဒါဆိုသူပေးချက်က parallelogram ဖြစ်တယ်ဆိုတာကိုအသုံးပြုပြီးတော့တို့က C ကိုတို့ကရှာရမှာ coordinate C ရဲ့ coordinate ကလေးကိုရှာရမှာဖြစ်တယ်ကဲဟုတ်ပြီ parallelogram ABCD သူဘယ်လိုခေါ်ထားလဲ ABDC လား ABCD လားအဲ့ဒါလေးကိုလည်းသိချာကြည့်နော်အဲ့ဒီအတိုင်းလေးတို့ကတစ်ဆက်တည်းခေါ်ရမှာဖြစ်တယ် ABCD လက်ရရစ်ပဲခေါ်လက်ဝဲရစ်ပဲနာမည်ပြပြရတယ် ABCD ဒီလိုရေးလိုက်ရတယ်အဓိကမကြော်သွားဘူးပဲ ABDC မဖြစ်ဖို့ပေါ့နော်။ तू က CD ဆိုရင်တို့ကအစင်လိုက် CD နဲ့သွားမယ်တို့က तू က DC ဆိုရင် ABDC ပဲနာမည်ဆက်ထည့်ပေးရမှာဖြစ်တယ်အဲ့ဒါလေးလည်းအရေးကြီးတယ်အဲ့ဒါလွဲသွားရင်အဖြေတွေကမှားမှာဖြစ်တယ်နော်အဲ့ဒါဆိုတော့အခုဒီမှာ parallelogram လို့ပြောရင် parallelogram ဒီနည်းနည်းချင်းဆိုင်အနားတွေကညီလဲညီတယ်ပြိုင်လဲပြိုင်တယ်အခု BC နဲ့ AD ကလျားချင်းလဲတူတယ်ပြိုင်လဲပြိုင်တယ်ဒီလိုပဲဒီမှာ AB နဲ့ DC ကလည်းအလျားတူတယ်ပြိုင်လဲပြိုင်တယ်ညီလဲညီတယ်ပြိုင်လဲပြိုင်တယ်ပေါ့ဟုတ်ပြီအဲ့ဒါဆိုတို့ကတစ်စုံကညီတယ်ပြိုင်တယ်ဆိုရင်ဟိုပဲအဲ့တစ်စုံရဲ့ vector တွေဘာဖြစ်မှာလဲအလျားချင်းလဲတူတယ်ပြိုင်လဲပြိုင်တယ်ဆိုရင်အဲ့ vector နှစ်ခုဘာဖြစ်မလဲ equal vector ဖြစ်မှာပေါ့ magnitude လဲတူတယ် direction လဲတူတယ်ဆို equal vector သဘောတရားတို့သိထားပြီကဲအဲ့ဒါဆိုရင်နှစ်စုံနဲ့တို့ကကြိုက်တဲ့တစ်စုံကိုယူပြီးတော့ရေးလိုက်လို့ရတယ်အဲ့ဒါဆိုတစ်စုံကိုပဲယူလိုက်မယ်since ABCD is a parallelogram ABCD ဟာ parallelogram တစ်ခုဖြစ်သောကြောင့်ဥစ္စာပေးထားတဲ့ကြောင့်ရှေ့မှာသောကြောင့်လို့ထည့်တာအဲ့ဒါဆိုရင်သူက AD နဲ့ BC နဲ့ parallel ဖြစ်တယ်ပြီးရင်အဲ့ AD နဲ့ BC ကဖြစ်လေညီလဲညီတယ်ဒါ vector တွေမဟုတ်သေးဘူးတော့ဒါရိုးရိုးမြင်းပြတ်တွေကိုပြောနေတာဖြစ်တယ်ဟုတ်ပြီညီလဲညီမြင်းပြတ်တဲ့ဆိုတော့ညီလဲညီတယ်ပြိုင်လဲပြိုင်တယ်ဆိုရင်သူတို့နှစ်ခုဘာဖြစ်လဲ direction တူအောင်ခေါ်လိုက်ရင်ဘာဖြစ်လဲ vector နှစ်ခုညီပြီပေါ့ AD BC ဘာဖြစ်လဲ vector နှစ်ခုညီသွားမယ်ပေါ့အဲ့တော့ AD နဲ့ BC နဲ့ညီမယ် BC ကိုဘာလို့ဒီဘက်မှာထားရလဲဆိုရင်သူက C ကိုရှာမှမို့လို့အဲ့ C ပါတဲ့ဘက်ကိုအရှေ့မှာထားလိုက်တာညီတယ်ဆိုတော့ဘယ်သူ့ကိုဘက်မှာထားလို့ရတယ်နော်အဲ့တော့ C လေးကိုရှာချင်တော့မလို့ C ပါတဲ့ဘက်ချမ်းလေးကိုဒီဘက်မှာထားလိုက်တာဖြစ်တယ်ဟုတ်ပြီအဲ့တော့ BC နဲ့ AD က direction တူတယ်နော် BC AD direction တူတယ်အလျားချင်းကလည်းတူတယ်အဲ့ဒါဆိုရင်သူတို့နှစ်ခုညီတယ်ဟုတ်ပြီအဲ့ဒါဆို BC ဆိုတာတို့ position vector သဘောတရားကိုဒီမှာသုံးရမယ် BC vector ကိုလိုချင်ရင်ဒီအနောက်က C ရဲ့ position vector တွေကအရှိရ B ရဲ့ position vector လေးကိုနှုတ်ရမှာဖြစ်တယ်ဒီမှာလည်းဒီတိုင်းပဲ D ရဲ့အနောက်က D ရဲ့ position vector တွေကအရှိက A ရဲ့ position vector လေးကိုနှုတ်လိုက်မယ်
ပြီးရင်သက်ဆိုင်ရာဒီမှာတည်ထားတဲ့လေးခုလုံးကိုအစားသွင်းလိုက်မယ်မှန်အောင်သူ့နေရာနဲ့သူအစားသွင်းလိုက်မယ်နော် OC OB OD OA ဟုတ်ပြီးရင်ဘာလုပ်ကြမလဲ तू ကအနှုတ်အလဲမှာအနှုတ်ဆိုတော့ဘာလုပ်မလဲသက်ဆိုင်ရာ component လေးတွေနှုတ်လိုက်မှာပေါ့ဒီကတော့ h နဲ့2ဆိုတော့ဒီတိုင်းလေးပဲရေးရမှာပေါ့နော် h - 2 y - 0 z ဒီမှာ +2 ဖြစ်မယ်နော် negative နှစ်ခါဆိုတော့ဟုတ်ပြီဒီမှာ3 - -1 3 + 1ဖြစ်မယ်1 - 1 4 - 1ပြန်ရှင်းလိုက်မယ်ဒီဘက်အချမ်းလေးကိုအဲ့တော့4 0 3ဆိုပြီးရဟုတ်ပြီအဲ့တော့ဒီဘက်မှာဗက်တာတစ်ခုဒီဘက်မှာဗက်တာတစ်ခုဗက်တာနှစ်ခုညီတယ်ဗက်တာနှစ်ခုညီရင်ဘာဖြစ်မလဲဆိုတော့ဒီသက်ဆိုင်ရာ component လေးတွေအချင်းချင်းညီမှာပေါ့အဲ့တော့ညီလိုက်မယ်ဟုတ်ပြီသက်ဆိုင်ရာ component လေးတွေညီလိုက်တော့တို့ဒီကနေပြီးတော့ဘာရမလဲဒီ equation လေးကနေ x ရမယ်ဒီ equation လေးကနေ y ရမယ်ဒီ equation လေးကနေ z တန်ဖိုးလေးရမယ်ဟုတ်ပြီအဲ့ဒါဆိုတော့တို့လိုချင်နေတဲ့ c ရဲ့ coordinate ပါဖြစ်သွားပြီလေရသွားပြီအဲ့တော့ the coordinate of c are 601ပေါ့သူကဒီမှာပုံစံပေးထားရတယ် coordinate တွေပေးထားတယ်မေးတာလည်း coordinate ပဲမေးတော့အဖြေထုတ်ရင်လည်း coordinate form နဲ့ပဲအဖြေထုတ်ရမယ်ဒီမှာ let လို့ထားခဲ့တော့ကလည်း coordinate ပုံစံနဲ့ပဲထားခဲ့တယ်သူကဒီလို position vector နဲ့ပေးတယ် position vector ကိုမေးတယ်ဆိုရင်အဖြေထုတ်ရင်လည်း position vector ပုံစံနဲ့ထုတ်ပေးရမှာ OC vector ဆိုပြီးတော့ဥစ္စာမေးတဲ့ပုံစံလေးအတိုင်းဖြစ်အောင်အဖြေကိုထုတ်ပေးရမှာဖြစ်ပါတယ်ဟုတ်ပြီဒီမှာသုံးသွားတာကတို့က parallelogram မှာဒီတိုင်း student ရဲ့မျက်နှာချင်းဆိုင်အနားတွေကညီလဲညီတယ်ပြိုင်လဲပြိုင်တယ်အလျားလဲတူတယ်ပြိုင်လဲပြိုင်တယ်ဆိုတော့တို့က direction လေးတူအောင်ခေါ်လိုက်တာနဲ့အဲ့ vector နှစ်ခုဘာဖြစ်သွားပြီလဲညီသွားပြီနှစ်စုံနဲ့ကကြိုက်တဲ့တစ်စုံကိုယူလိုက်ပါအဲ့တော့ C ကိုရှာမှာမလို့ C ပါတဲ့ channel လေးကိုဒီဘက်မှာထားလိုက်တယ်ဘယ်ဘက်မှာထားထားပါဖြေရနောက်ဆုံးတော့ XYZ ထွက်သွားမှာပဲဖြစ်ပါတယ်အဲ့တော့ XYZ ရတော့ဖြေလေးရေးပေးလိုက်တယ်ဟုတ်ပြီအဲ့ဒါဆို example လေး4နဲ့5ပြီးသွားရတော့ exercise ကပုံစံလေးတွေတွားရအောင်သူတို့ ਨੇ အလားတူတဲ့ပုံစံလေးတွေပေါ့နော် equal vector parallel vector လေးတွေကိုသုံးချပြီးတွဲရတဲ့ပုံစံလေးတွေပဲဖြစ်ပါတယ်ဟုတ်ပြီ number 2 1လေးကပြီးသွားပြီဆိုတော့2လေးကိုကြည့်မယ်2က given vectors ပုံစံ vector 3ခုပေးထားတယ် vector A vector B vector C 3ခုပေးထားတယ်number A က find the values of P and Q P နဲ့ Q ရှာရမယ်ဒီမှာဘာမှမပါအောင်နော်ဒီမှာလည်းဘာမှမပါအောင်ဒီမှာဘာပါလဲ P နဲ့ Q မတိကိန်းနှလုံးပါနေအဲ့ဒီ P နဲ့ Q လေးကိုသူကရှာပေးခိုင်းတာဟုတ်ပြီ P နဲ့ Q ရှာတာတော့ဟုတ်ပြီသူက equation တိဆောက်ဖို့ဗာပေးထားလဲဆိုတော့ such that vector C is parallel to vector A vector C လေးဟာ vector A လေးနဲ့ပြိုင်နေပါတယ်တဲ့ဒီ C လေးဟာဒီ A နဲ့ပြိုင်နေတယ် B ကိုမသုံးထားသေးဘူးကဲဟုတ်ပြီခုနကအတိုင်းပဲပြိုင်နေဆိုရင်ဘာဖြစ်မလဲတခုကို vector တခုကို scalar နဲ့မြောက်တာဒီ general vector နဲ့ညီမယ်ဘယ်သူနဲ့မြောက်ရတယ် C ကို scalar နဲ့မြောက်ပြီး A နဲ့ညီလဲရတယ် A ကို scalar နဲ့မြောက်ပြီး C နဲ့ညီလဲရတယ်ဒါပေမဲ့ပုံစံရဲ့သဘောတရားကိုတစ်ချက်ကြည့်ပြီးတော့တို့ဘယ်သူကိုမြောက်မလဲဆိုတာကိုစဉ်းစားပေးရမယ်ဟုတ်ပြီ C က vector A နဲ့ parallel ဖြစ်တဲ့ပုံစံပေးတာကိုချရေးလိုက်တယ်ထို့ကြောင့် vector C က vector A ကို K နဲ့မြောက်တာနဲ့တူပါတယ်တဲ့အဲ့မှာ K လေးကဘာလဲ scalar လေးဖြစ်ပါတယ် for some scalar K ဖြစ်တယ်ဟုတ်ပြီအဲ့မှာတို့က A ကိုပဲ scalar နဲ့ဘာလို့မြောက်တာလဲဆို A မှာသူကမတိကိန်းမပါ constant နေပြီပဲဒီမှာ C မှာမတိကိန်းပါတော့အဲ့မတိကိန်းပါတဲ့ဘက်အချမ်း K နဲ့မြောက်လိုက်ရင် KP KQ တွေထွက်လာရင်ဖြည့်ရှင်းရတဲ့အခါမှာပို့ပြီးတော့မလွယ်ကူမှာစိုးလို့ပေါ့နော်ဒီဘက်မှာပဲဒီ constant မပါတဲ့မတိကိန်းမပါတဲ့ဘက်အချမ်းမှာပဲ K ကိုတို့ကရေးလိုက်တာဖြစ်တယ်ဟုတ်ပြီအဲ့ဒါဆိုတော့တို့ကအစားသွင်းလိုက်မယ်သူပုံစံပေးထားတဲ့ vector C နဲ့ vector A လေးကိုဒီ equation လေးရဲ့သူ့နေရာနဲ့သူမှန်အောင်အစားလေးသွင်းလိုက်မယ်ဟုတ်ပြီ equal vector ကိုသုံးလို့ရအောင်အရင်ဆုံး K လေးဝင်မြောက်ကြမယ်အထဲထဲကို K လေးဝင်မြောက်တော့ K 2K 7K ဟုတ်ပြီအဲ့တော့ဒီ vector နဲ့ဒီ vector ညီသွားပြီ vector နှစ်ခုညီရင်သက်ဆိုင်ရာ component တွေအချင်းချင်းညီကြမယ်ဟုတ်ပြီအဲ့တော့ဒီမှာ K ကဘာထွက်သွား -2 ဆိုတန်းထွက်သွားတယ်နော်P ကတော့ 2K Q က 7K အဲ့တော့ K သိနေပြီဆိုဒီမှာထည့်လိုက်ရင် P နဲ့ Q ရောမရဘူးလား P နဲ့ Q ရမယ်နော်ဟုတ်ပြီအဲ့တော့ထည့်လိုက် -2 ထည့်လိုက်တော့ -4 -2 ထည့်လိုက်တော့ -14 ဆိုပြီးတော့ရသွားပါပြီကဲဟုတ်ပြီအဲ့ဒါဆိုနံပါတ် A ကပြီးပါပြီသူပေးထားတဲ့ parallel ဆိုတာကိုသုံးပြီးတော့ P နဲ့ Q ရှာလိုက်ပြီ B လေးကိုသွားမယ် B ကသူဘာကိုပေးထားပြီးဘာတွေမေးထားလဲကြည့်အောင်Find the value of scalar K
scalar k ဆိုတာလေးကိုရှာပေးပါတဲ့ such that ဘာပေးထားလဲဆိုရင်အဲ့မတိကိန်း k လေးကိုရှာဖို့ beta a plus beta kb beta a plus k beta b ဒီ beta လေးဒီနှစ်ခု beta နှစ်ခုဒါပေါင်းထားတာပေါ့နော်ဒီပေါင်းထားတဲ့ beta နှစ်ခုပေါင်းတော့ beta တစ်ခုရတာပေါ့အဲ့ဒီ beta ဒီတဲ့ is parallel to ဒီ beta လေးနဲ့ပါဖြစ်လေညီပါတယ်ဒီ beta လေးနဲ့ပြိုင်ပါတယ်တဲ့ကဲဟုတ်ပြီပြိုင်နေဆိုတာကိုပဲသုံးထားတော့ဒီလိုတော့ equation တစ်ကြောင်းဒီစားအောင်မှာဖြစ်တယ်ဟုတ်ပြီအဲ့ဒါဆို equation တစ်ကြောင်းတို့ရေးလိုက်မယ်သူပြောတယ်ဒီနှစ်ခုဘာဖြစ်လဲ parallel ဖြစ်တယ် parallel ဖြစ်တယ်ဆိုရင်ဒီကောင်ကို scalar နဲ့မြောက်ရင်ဒါနဲ့ညီမယ်သူ့ကို scalar တစ်ခုနဲ့မြောက်ရင်ဒါနဲ့ညီမယ်အဲ့ဒီမှာကပု္ပ္ပာမှာ k ပါလာပြီဆိုတော့တို့ကမြောက်တဲ့ scalar ဒီ k ဖြစ်လို့တော့မရတော့ဘူးเนาะခုနက a မှာတွက်ခဲ့တဲ့ k နဲ့ဒီ k နဲ့လည်းမတူဘူးအခုလဲဒီမှာ scalar တစ်ခုနာမည်ထားရတော့မယ်မသိခင်အဲ့ဒါကိုလည်း k လို့ထားလို့မရအောင်တခြားနာမည်တစ်ခုတို့ထားရမယ်အဲ့ဒါဆိုရင်တို့ကဘယ်ဘက်ကို scalar နဲ့မြောက်မလဲဆိုဒီကောင်ကိုမြောက်မယ်ဘာလို့ဆိုဒီမှာ k ပါနေတော့မြောက်ရင်မသိခင်နှစ်ခုထပ်သွားမှာဆိုလို့ကဲဟုတ်ပြီအဲ့ဒါဆိုတော့ beta a plus k beta b equal to t into ဆိုဒီဘက်က beta လေးကိုသူက scalar နဲ့မြောက်လိုက်တော့ဒီဘက်က beta လေးနဲ့ညီရယ် parallel သဘောတရားရအဲ့မှာ t လေးကဘာလဲ for some scalar t ဆိုတာရေးပေးရမယ်အနောက်ဟုတ်ပြီပြီးရင် t လေးကိုတို့ဝင်မြောက်မယ် a စားသွင်းမယ် b beta a beta b တွေစားသွင်းမယ် t လေးဝင်မြောက်မယ် beta a ထည့်မယ် beta b လေးထည့်မယ် t ကိုဝင်မြောက်လိုက်တယ်0နဲ့မြောက်တော့0ပဲเนาะဟုတ်ပြီပြီးရင်ဒီမှာ k လေးပါလို့ကိုလို့သေးလဲ scalar လေးရှိနေတဲ့ပြင်ဘက်မှာဝင်မြောက်လိုက်မယ်မြောက်ပြီးရင်တခါတည်းဒီရှေ့ကဘာနဲ့ပေါင်းမလဲ1 2 7အနေနဲ့သက်ဆိုင်အောင်ချင်းချင်းပေါင်းမယ်အဲ့တော့1 plus ဒီကောင်ကဘာလဲ -3k 1 - 3k ဖြစ်သွားမယ်2 plus ဘာလဲ 4k ဖြစ်မယ်7 plus 2k ဖြစ်မယ်ဒီဘက်ကတော့မြောက်ပြီးသွားပြီဒီတိုင်းပဲဟုတ်ပြီအဲ့ဆို beta နှစ်ခုညီသွားပြီ left side မှာ beta တစ်ခု right side မှာ beta တစ်ခု beta နှစ်ခုညီရင်ဘာဖြစ်သွားပြီလဲဆိုတော့သူတို့ရဲ့သက်ဆိုင်ရာ component တွေညီသွားပြီပေါ့ညီလိုက်မယ်အဲ့တော့1 - 3k ကဘာနဲ့ညီလဲ0အဲ့ရနေတို့ဘာရမလဲ k တန်မိုးလေးရမှာပေါ့ k တန်မိုး1 - 3ဆိုပြီးရဟုတ်ပြီအဲ့ဒါဆိုသူလိုချင်တဲ့ဘာလေးရမလဲ k တန်မိုးလေးရသွားပြီဖြစ်တယ်ဟုတ်ပြီအောက်က equation တွေရေးနေစရာမလိုတော့ဘူးပေါ့နော်အဲ့တော့ဒီ t ကိုလည်းတစင်းရှာစရာမလိုတော့ဘူးကဲ k တန်မိုးကလောလောကူကူအဖြစ်မထွက်ဘူးဆိုရင်တို့က t ကိုရှာပြီးပြန်သွင်းတာတွေပါလောက်ရမှာဒီ equation တွေမှာဆိုရင်နော် t ကိုရှာပြီးပြန်သွင်းရမယ် t ကိုရှာပြီးပြန်သွင်းရမယ်ဒီ first equation ကတန်းပြီးတော့သူလိုချင်တဲ့ k တန်မိုးထွက်သွားတော့ဒီ t တွေကိုရှာစရာလည်းမလိုတော့အောက်က equation အကြောင်းကိုလည်းအသုံးပြုစရာမလိုတော့ဘူးပေါ့နော်ကဲလိုအပ်ရင်တော့သုံးရမှာဖြစ်တယ်အခုဒီပု္ပ္ပာမှာတော့သူကမလိုအပ်ဘူးအဆင်ပြေသွားတယ်ပေါ့နော်ကဲဟုတ်ပါပြီအဲ့ဒါဆိုရင်ဒီပု္ပ္ပာလေးက parallel သဘောတရားကိုသုံးသွားတာ equation လေးတွေတိဆောက်သွားတယ် equation လေးတွေတိဆောက်သွားတယ်ဒါလေးကိုနားလည်ရင်ရပါပြီပြီးရင် equal beta သဘောတရား beta နှစ်ခုညီရင်သက်ဆိုင်ရာ component လေးတွေညီတယ် beta နှစ်ခုညီရင်သက်ဆိုင်ရာ component လေးတွေညီတယ်ဆိုတာကိုသုံးသွားတာဖြစ်ပါတယ်ကဲဟုတ်ပြီအဲ့ဒါဆိုနောက်တစ်ပုဒ်သွားမယ်နော်ဟုတ်ပြီဒီပုံလေးက number 3 ပုံစာလေး exercise က number 3 က point A B C and D have position vectors ဒီ point လေးခုမှာ position vector ဒီမှာ vector A vector B vector C vector D ဆိုပြီးတော့အသီးသီးရှိကြပါတယ်တဲ့ respectively အသီးသီးပေါ့နော်ဟုတ်ပြီအဲ့ဒါဆို vector A ဆိုတာဘာလဲ point A ရဲ့ position vector vector OA နဲ့ညီမယ် vector B ကဘာလဲဆိုရင်point B ရဲ့ position vector vector C က point C ရဲ့ position vector ဖြစ်ပြီးတော့ vector D လေးက point D ရဲ့ position vector ဖြစ်မယ်ပေါ့ဒါက vector OA ဒါ vector OB ဒါ vector OC ဒါ vector OD ပေါ့နော်ဟုတ်ပြီ point E is the midpoint of BC တဲ့ E က BC ရဲ့ midpoint ဖြစ်ပါတယ်တဲ့အဲ့ဒါဆိုရင် find the position vector of E အဲ့ဒါဆိုရင် E ရဲ့ position vector vector OE လေးကိုရှာပေးပါတဲ့ကဲဟုတ်ပြီအဲ့ဒါဆိုတော့ပု္ပ္ပာပေးထားတာလေးတွေကိုသုံးမယ်ပေါ့နော်ဒီမှာနေရာမဆက်လို့ဒီခုနဒီ page ကလေးတွေကိုချမရတော့တကယ်တော့ page ကလေးတွေကို beta OA equal to beta A equal to ဒါဆိုပြီးတော့ရေးမယ် beta OB equal to beta B equal to ဒီ column beta လေးကိုရေးမယ်အဲ့တိုင်းလေးခုစလုံးချရေးလိုက်ပေါ့နော်ချရေးပြီးမှသူပြောတဲ့ E ကဘာလဲ BC ရဲ့ midpoint ဆိုတော့B နဲ့ C ကိုသုံးလိုက်မယ်ပေါ့နော် B ရဲ့နံပါတ် A အတွက်ကဒီ ABCD parallelogram ကိုမသုံးသေးဘူး E က BC ရဲ့ midpoint ဆိုတော့ B ဆိုတဲ့ point လေးရဲ့
C ဆိုတဲ့ point လေးရဲ့ O2 သုံးမယ်ဒီ beta နှစ်ခုကိုပေါ့နော်ဟုတ်ပြီအဲ့တော့တို့က beta OB သိတယ် beta OC သိတယ်ဆိုတော့အဲ့ဒီ B တွေ C တွေကိုဘာလုပ်မလဲ O လေးနဲ့ဆက်လိုက်မယ်ဆက်လိုက် beta OB beta OC ရဥစ္စာကလည်းအဲ့ဒါပေးထားတယ်ဟုတ်ပြီအဲ့ဒါတို့ကဒီမှာ beta OC beta OB စမှတ်တူတယ်ပေါ့နော်စမှတ်တူတဲ့အခါကျတော့တို့ကစမှတ်တူတဲ့ beta တွေကိုတို့ကဘာလုပ်မလဲဆို enable student လေးတိစောက်လိုက်မယ်သူတို့ရဲ့ပေါင်းချင်းနှုတ်ချင်းတွေရှာလို့လွယ်အောင်လို့ပေါ့နော်ဟုတ်ပြီအဲ့ဒါဆိုတော့စမှတ်တူတဲ့ beta နှစ်ခုရဲ့ပေါင်းလက်သည်အဲ့ဒီစမှတ်ကနေပြီးတော့ဆွဲထားတယ်ဗာလဲ diagonal မြင်းနဲ့တူတယ်အဲ့ဒါဆို beta OC နဲ့ beta OD ပေါင်းချင်းဒီ diagonal နဲ့တူတယ်ဒီ diagonal beta နဲ့ဘာဖြစ်လဲတူတယ်က OB + OC ပေါ့ဒီကောင်ကနော်ပြီးရင်အဲ့ diagonal နှစ်ခုကဘာဖြစ်လဲဆိုတခုနဲ့တခုထက်ဝက်ပိုင်းတယ်ထက်ဝက်ပိုင်းတယ်ဆိုတော့ဒါဒီ BC ရဲ့ element ဖြစ်တယ်လို့ဒီ diagonal ရဲ့ element လည်းဖြစ်တယ် diagonal နှစ်ခုရဲ့ element ဆိုတော့E ဆိုတဲ့ point တွေကဘာမှရှိမလဲဆိုရင်အဲ့မှာရှိမယ် BC ရဲ့ element ဆိုတော့နော် element အဲ့တော့ဟုတ်ပြီအဲ့ဒါဆိုတို့က OE လေးကိုပုံစံလိုချင်တာ OE ဒီခုနကဒီ diagonal ရဲ့ဘာဖြစ်မှာလဲတဝက်ဖြစ်မှာပေါ့နော်ဒီ diagonal ကဘာနဲ့တူလဲဆိုရင်ခုနက OB နဲ့ OC ပေါင်းတာနဲ့တူတယ်အဲ့ဒါဆို OB နဲ့ OC ပေါင်းလက်ဒီ beta ရဲ့ဘာလဲတဝက် OE ကအဲ့ဒါလေးသိဖို့လိုတယ်အဲ့ချက်ကလေးအရေးကြီးတယ်ပေါ့နော်ဒီမှာစဉ်းစားတာလေးကE is the midpoint of BC အဲကြောင့်မလို့ beta OE လေးသည် 1/2 beta OB plus beta OC beta OB plus beta OC ကဒီ diagonal ဒီညားပြထားတဲ့ beta အဲ့ဒါရဲ့ကလည်း OE ကတဝက်ဟုတ်ပြီဒီမှာနာမည်သူကမခေါ်တော့ဘူးဒီမှာနာမည်တစ်ခုပေးပြီးတော့P တို့ဘာလို့ပေးလိုက်ရတာပေါ့နော် beta OB ရဲ့တဝက်လို့ပြောလို့ရတယ်သူက beta OB လို့မပြောတော့ဘဲနဲ့ beta OB နဲ့ beta OC ပေါင်းချင်းလို့ပဲတခါတည်းပြောလိုက်တယ်နော် parallelogram rule ရနားလည်ရင်တော့ရတယ်တကယ်လို့ခက်တယ်ရင်ဒီနေရာမှာ P လို့ပေးလိုက်ပြီးတော့ beta OE = 1/2 beta OP ပြီးတော့မှ beta OB နေရာမှာ beta OB plus beta OC လို့စသွင်းရင်လည်းရပါတယ်။ဘိုင်းတဲ့ parallelogram rule ရနော်မသိမှဆိုလို့ဟုတ်ပြီအဲ့ဒါဆိုတို့ကဒီ OE ကိုရှာမှာဆိုဒီက OB တွေ OC တွေကဥစ္စာပေးပြီးသားနော်ဒါ B ရဲ့ position beta ဒါလေးက C ရဲ့ position beta ဟုတ်ပြီအဲ့ဒါလေးတွေအစားသွင်းလိုက်မယ်သူနေရာနဲ့သူဟုတ်ပြီအစားသွင်းလိုက်မယ်ဆိုတော့ဒီ 1/2 ဒီပေါင်းချင်းပေါ့နော်ဒီနှစ်ခု beta နှစ်ခုပေါင်းပြီးမှ 1/2 နဲ့တို့မြောက်ရမှာနော်အဲ့တော့ပေါင်းတာကိုအရင်လုပ်ရမှာဖြစ်တယ်ဒီရှေ့က B ကိုသွားပြီးတော့ဝင်မမြောက်မိစေနဲ့ပေါ့နော်ကဲဟုတ်ပြီအဲ့တော့အတွင်းထဲက beta နှစ်ခုကိုတို့အရင်ပေါင်းလိုက်မယ်ပေါင်းလိုက်တော့12 8 0ရမယ်နော်အဲ့တော့ 1/2 နဲ့တခါဝင်မြောက်လိုက် 1/2 နဲ့မြောက်တယ်ဆိုတာဒီ2နဲ့စားတာနဲ့အတူတူပဲအဲ့ဒါဆိုတော့640ရမယ်ဟုတ်ပြီအဲ့ဒါဆို beta OE လေးရမသွားဘူးလားသူရှာခိုင်းတယ် position beta or E position beta ပုံစံလေးရသွားပြီနော်ဟုတ်ပြီအဲ့ဒါဆိုနံပါတ် A ရပြီဖြစ်တယ်နံပါတ် B လေးကိုတို့သွားမယ် B ကသူက show that ABCD is a parallelogram ABED အဲ့တော့ ABED နာမည်ပေးလိုက်မယ် ABED အစဉ်လိုက်ကလေးခေါ်မယ်နော်ဒီဘက်ကနေသွားရင်လည်းရတယ် ABED DE သွားလို့မရဘူးเนาะသူက ED ဆိုရင် ED ပဲအစဉ်လိုက်သွားဟုတ်ပြီအဲ့ဒါဆိုဒီကောင်လေးကအနပြန်စတုကန်ဖြစ်ပြီလားဆိုတော့မဖြစ်သေးဘူးအနပြန်စတုကန်ဖြစ်ပါတယ်လို့ပေးထားတာမဟုတ်ဖြစ်ကြောင်းပြရမှာအဲကြောင့်တို့ကအနပြန်စတုကန်ပုံစံမျိုးမြင်းနေ arrow တွေမဆွဲထားဘူးเนาะအနပြန်စတုကန်ဖြစ်ကြောင်းပြမယ်ဆိုတော့အနပြန်စတုကန်ဖြစ်ဖို့ဆိုရင်အနပြန်စတုကန်တစ်ခုမှာမျက်နှာချင်းဆိုင်အနားတွေကနှစ်စုံလုံးကဘာဖြစ်လဲညီလဲညီတယ်ပြိုင်လဲပြိုင်တယ်အဲ့တော့တို့ကနှစ်စုံလုံးပြစရာမလိုတစ်စုံပဲပြရင်ရပြီမျက်နှာချင်းဆိုင်အနားတစ်စုံဟာညီလဲညီတယ်ပြိုင်လဲပြိုင်တယ်ဆိုတာကိုပြောနိုင်ရင်ကျန်တဲ့တစ်စုံကအလိုလိုညီပြီးလိုလိုပြိုင်သွားမှာဖြစ်တဲ့အတွက်ကြောင့်အဲ့တော့တစ်စုံကိုတက်တည်ပြနိုင်ရင်ရပြီအဲ့ဒါဆိုမျက်နှာချင်းဆိုင်အနားတစ်စုံညီဖို့ပြိုင်ဖို့နှစ်ချက်စလုံးဖြစ်ဖို့ဆိုရင်အဲ့ဘက်တာနှစ်ခုတူဖို့လိုတာပေါ့ဘက်တာတူသွားပြီဆိုရင် magnitude of direction ရောတူသွားရင်ညီလဲညီတယ်ပြိုင်လဲပြိုင်လဲဖြစ်သွားမှာပေါ့ကဲအဲ့ဒါဆိုတို့ကတစ်စုံကိုပဲအရင်ဆုံးပြတစ်စုံပြမယ်ဆိုတော့တို့က AD နဲ့ BE ကိုပြမှာအဲ့တော့ AD ဒီဘာနဲ့တူလဲဆိုအနောက် position vector နဲ့သုံးပြီးရှာမယ်ဥစ္စာကလည်း position vector တွေပေးထားတော့ AD vector ကိုလိုချင်ရင်အနောက်က D ရဲ့ position vector တွေကအရှေ့က A ရဲ့ position vector ကိုနှုတ်မယ်ဟုတ်ပြီ OD တွေ OA တွေသိတော့အစားသွင်းလိုက်မယ်ပြီးတော့နှုတ်လိုက်မယ်ပေါ့နော်သက်ဆိုင်ရာ component တွေနှုတ်မယ်ဒါနှုတ်တတ်ပါတယ်ဟုတ်ပြီအဲ့ဒါဆို AD နဲ့ပါလဲ BE နဲ့အဲ့ vector နှစ်ခုညီဖို့လိုတာပေါ့နော်
အဲ့တော့ဒီ AD ဆိုရင်နောက်တစ်ခုကပါလဲ BE ရှာမှာအဲ့တော့ BE ဆိုတော့ဒီတိုင်းပဲအနောက်က E ရဲ့ position vector တွေကအရှေ့က B ရဲ့ position vector ကိုနှုတ်မယ်အစားသွင်းမယ်ပြီးရင်နှုတ်လိုက်မယ်ဟုတ်ပြီအဲ့တော့ဒီမှာကြည့်လိုက်အဲ့အဖြေနှစ်ခုပါဖြစ်နေလဲညီနေတယ်သက်ဆိုင်ရာ component တွေအားလုံးညီရင်ဒီ vector နှစ်ခုပါဖြစ်လဲညီတယ်အပြန်အလှန်သဘောတရား1 1နောက်ဒီမှာလဲ4 4 -3 ပါဖြစ်လဲညီတယ်သက်ဆိုင်ရာ component တွေအားလုံး၃စုံလုံးညီသွားပြီဆိုရင်ဒီ vector နှစ်ခုပါဖြစ်လဲညီပြီဒါ equal vector ရဲ့ definition အရအဲ့ထို့ကြောင့် AD နဲ့ BE နဲ့က vector AD vector BE ညီသွားပြီ vector နှစ်ခုညီရင်အဲ့ဒီ AD နဲ့ BE ဆိုတဲ့မြင်းမိုင်းနှစ်ခုကအလျားလဲတူမယ်ပြိုင်လဲပြိုင်မယ်အဲ့ဒါဆိုတော့ AD နဲ့ BE ဆိုတဲ့မြင်းမိုင်းနှစ်ခုကဖြစ်လဲအလျားလဲတူမယ်ပြိုင်လဲပြိုင်မယ်ဟုတ်ပြီညီလဲညီတယ်ဒီ AD နဲ့ BE ကညီလဲညီသွားပြီပြိုင်လဲပြိုင်သွားပြီဆိုရင်ဘာဖြစ်ပြီလဲကျန်တဲ့တစ်စုံကလည်းအလိုလိုသူတို့ကြားမှာညက်နေတာမဟုတ်အလိုလိုညီပြီးအလိုလိုပြိုင်သွားမှာဖြစ်တယ်အဲ့ဒါဆိုတော့ ADBE ကအနည်းပိုင်းစတုကန်ဖြစ်ပါတယ်လို့ပြောလို့ရသွားပြီ ABED ကအနည်းပိုင်းစတုကန်တစ်ခုဖြစ်ပါတယ်လို့ပြောလို့ရသွားပြီအဲ့တော့မှတ်ထားမှာကအနည်းပိုင်းစတုကန်တစ်ခုဖြစ်ကြောင်းသက်သေပြထားရင်ဘာလုပ်မလဲမျက်နှာချင်းဆိုင်အနာတစ်စုံရဲ့ဗက်တာတွေညီချောင်းပြမျက်နှာချင်းဆိုင်အနာတစ်စုံရဲ့ဗက်တာတွေညီသွားပြီဆိုရင်အဲ့ဗက်တာနှစ်ခုကိုလည်း direction တူအောင်ခေါ်ရမယ်နော် AD ဆိုရင်ဒီက BE လို့ခေါ်ရမယ် DA ဆိုရင် EB နောက်တစ်ခုက EB ဖြစ်ရမယ်အဲ့လို direction တူအောင်ခေါ်ထားတဲ့ vector နှစ်ခုညီချောင်းပြမယ် vector ညီရင်အလျားတူမယ်ပြိုင်မယ်အလျားတစ်စုံကညီလဲညီတယ်ပြိုင်လဲပြိုင်လဲဆိုရင်အနည်းပိုင်းစတုကန်ဖြစ်တယ်ဒါလေးပဲဒီ concept လေးပဲပုံစံအနည်းပိုင်းစတုကန်ဖြစ်တယ်လို့ပေးထားရင်လည်းဒီလိုဖြစ်မယ်ဒီလိုဖြစ်မယ်ပြီးရင်ဒီလိုလေးတွေဆက်တွက်မယ်အပြန်အလှန်ပေါ့နော်ဒါက parallelogram rule ကိုသုံးထားတာထောင်ပြက်မြင်အစမှတ်တူတဲ့ vector နှစ်ခုရဲ့ပေါင်းခြင်းသည်သူတို့ရဲ့ထောင်ပြက်မြင် diagonal နဲ့ vector နဲ့ပါဖြစ်လဲတူတယ်ပြီးတော့ဒီတိုင်း parallelogram မှာထောင်ပြက်မြင်တစ်ခုကတစ်ခုကိုတစ်ခုထက်ဝက်ပိုင်းနဲ့ဒီနှစ်ချက်ကိုပေါင်းပြီးတော့ဒီမှာတစ်ချောင်းထဲမှာသုံးထားတာဖြစ်တယ်ဒီစာကြောင်းလေးကဟုတ်ပြီအဲ့ဒါဆိုရင် parallelogram နဲ့ပတ်သက်တဲ့ပုံစံရမယ်ထင်ပါတယ်အပြန်အလှန်လေးနော်အဲ့တော့နောက်တစ်ပုဒ်ကိုကြည့်အောင်တစ်ပုဒ်ပဲရှိပါတော့တယ်ဟုတ်ပြီ number 4 လေးကကြတော့ point A B and C have position vectors vector A vector B vector C column vector လေးတွေပေးထားတယ်အဲ့တော့ respectively ဆိုတာအသီးသီးပေါ့နော်ဒီရှိက A ရဲ့ position vector vector A အလယ်က B ရဲ့ position vector vector B C ရဲ့ position vector vector C ဖြစ်တယ်တဲ့ find the position vector or D ဒီတခါရှာမှာက D ရဲ့ position vector ကိုရှာမှာဟုတ်ပြီအဲ့ဆိုရင်ပေးထားချက်ကဘာပေးထားလဲဆိုရင်အဲ့လိုရှာဖို့အတွက် equation တည်ဆောက်ဖို့အတွက် ABCD is a parallelogram ဖြစ်တယ်လို့ပုံစံပေးထားတယ် ABCD က parallelogram လည်းဖြစ်တယ်သူတို့ရဲ့ထောင်စွမ်းမှတ်3ခုသိတယ်မသိတာ D အဲ့ဒီ D ကိုတို့ကရှာပေးရမယ်ရှေ့က example 5နဲ့အတူတူပဲကဲအဲ့ဒါဆိုတော့ပုံစံပေးတယ်ဒါလေးကဘာလဲ position vector A ရဲ့ position vector ဆိုတော့ vector OA ကူရေးမယ်နော် vector OB vector OC လေးတွေထည့်ပြီးတော့ရေးလိုက်မယ်ပေးတဲ့ချက်ပြီးရင်ရှာမယ် D ရပါလဲ possession vector or D เนาะ coordinate ဆိုရင် coordinate ပုံစံလေးရေးမယ် possession vector ဆို possession vector ပုံစံလေးရေးမယ် the possession vector or D ဆိုတာ vector OD သူ့ကို xyz column vector xyz လို့ထားလိုက်မယ်ပြီးရင်ပေးထားချက်က ABCD is a parallelogram ဒါလေးကိုသုံးမယ်အဲဆိုမျက်နှာချင်းဆိုင်အနာတစ်စုံအညီလဲညီမယ်ပြိုင်လဲပြိုင်မယ်ဟုတ်ပြီသူကဘာလဲ ABCD เนาะဒီမှာ ABCD ဒီကဒီလိုရစ်ပြီးခေါ်လိုက်တယ်ဘလို့ခေါ်ဒီဘက်ကရစ်လဲရတယ်เนาะလက်ဝဲရစ်လဲရတယ်ကြက်တလို့သူကအစင်လိုက်ဖြစ်ဖို့လိုတယ်သူခေါ်ထားတဲ့အတိုင်းအစင်လိုက်ခေါ်မယ်သူက DC ဆိုရင် DB မှာ C လာမယ်သူက CD ဆိုရင် CB မှာ D လာမယ်အဲ့ဒါအရေးကြီးလို့ပြောတာเนาะအဲ့ဒါမှားလို့မရအဲ့ဒါမှားရင်ပုံစံမှာအဖြေမှားမယ်ဟုတ်ပြီအဲ့ဒါဆိုတို့ကတစ်စုံယူလိုက်မယ် AD နဲ့ BC AD နဲ့ BC ကညီလဲညီတယ်ပြိုင်လဲပြိုင်တယ်အဲ့လိုပဲနောက်တစ်စုံ DC နဲ့ AB ယူလဲရတယ်เนาะတစ်စုံနဲ့ကြိုက်တဲ့တစ်စုံယူလို့ရပါတယ်ဟုတ်ပြီညီလဲညီတယ်ပြိုင်လဲပြိုင်တယ်ဆိုရင်ဘာဖြစ်လဲ magnitude လည်းတူတယ်ပြိုင်တယ်ဆိုတော့ direction က opposite ဖြစ်လို့လည်းရတယ်ပြိုင်လို့လည်းရတယ်အဲ့ဒါဆိုတို့ကဘာလဲ direction same direction ကိုယူလိုက်မှာပေါ့ဒီမှာ AD ဆိုရင်ဘာယူမလဲ BC DA ဆိုရင် CB same direction နဲ့ခေါ်လိုက်မှာပေါ့ direction တူသွားအောင်အဲ့တော့ direction တူတယ် magnitude လည်းတူတယ်ဆိုရင်ဒီ vector နှစ်ခုပါဖြစ်သွားပြီလေတူသွားပြီဒါ equal vector သဘောတရားเนาะဟုတ်ပြီအဲ့တော့မှ position vector တွေတို့ကသိတာဖြစ်တဲ့အတွက်ကြောင့် vector AD ကိုနောက်က D ရဲ့ position vector တွေကနေအရှေ့က A ရဲ့ position vector လေးကိုနှုတ်ပြီးရှာလိုက်မယ်ဒီမှာလည်းဒီတိုင်းပဲ
ဟုတ်ပြီပြီးရင် OD OA OC OB တွေတို့တည်တယ်ဒါတွေအစားသွင်းမယ်နော် OD ကတော့မသိခင် XYZ ပေါ့ဟုတ်ပြီ OD ကတော့မသိခင် XYZ ပြီးရင်ဒီဘက်မှာဗက်တာနှစ်ခုဖြစ်နေတာတစ်ခုတည်းဖြစ်အောင်ပေါင်ရှင်းမယ်ဒီဘက်မှာနှစ်ခုဖြစ်နေတာတစ်ခုတည်းဖြစ်အောင်ရှင်းလိုက်မယ်x minus 2 y plus 1 z minus 4ဖြစ်မယ်ဒီမှာ3 minus 5ဆိုတော့ negative 2 1 minus 1 0 4 minus 2ဆိုတော့2ဟုတ်ပြီဗက်တာနှစ်ခုညီသွားပြီဆိုတော့ equal ဗက်တာသဘောတရားအရာသက်ဆိုင်ရာ component တွေဘာလုပ်မလဲညီလိုက်မယ် equation 3ချောင်းထွက်လာအဲ့ရနေပြီးတော့ဒီမှာ x ရမယ် y ရမယ် z ရဟုတ်ပြီအဲ့ဒါဆိုတော့ x score y ရော z score ရပြီဆိုတော့သူရှာခိုင်းတဲ့ position vector of d မှာဒီမှာထည့်လိုက်ရင်ရပြီပေါ့အဲ့တော့ the position vector of d vector od equal to 0 negative 1 4ဆိုပြီးတော့ x နဲ့ y z နဲ့သူ့နေရာနဲ့သူမှန်အောင်အစားသွင်းပြီးတော့ဖြည့်ပေးလိုက်မှာပေါ့ကဲဟုတ်ပါပြီအဲ့ဒါဆိုရင်တော့ရမယ်လို့ထင်ပါတယ်ဒီနေ့ position vector ရဲ့သဘောတရားရဲ့ parallelogram rule လေးကိုသုံးတာရဲ့ equal vector သဘောတရားလေးတွေသုံးပြီးညီမျှခြင်းလေးတွေဒီလိုရေးတာရဲ့ရမယ်လို့ထင်ပါတယ်နော်နားလည်မယ်ထင်ပါတယ်ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲနောက်ဗီဒီယိုတွေမှာပြန်ဆောင်ကြမယ်နော်